တမန်ရိုက်ဖို့ခုတမန်ရိုက်ဖို့စီစဉ်နေကြပါရဲ့ခုကားထဲကမထုတ်သေးပါဘူးတမန်ရိုက်ပြီးမှပဲနေရာကိုပို့ဖို့စီစဉ်ထားတဲ့အခန်းကိုပို့ပေးမှဖြစ်ပါရဲ့တမန်ရိုက်ဖို့စောင့်နေပါတယ်လူနာကိုတမန်ရိုက်ဖို့လုပ်နေပါတယ်လူနာကိုတပ်ပုံရိုက်ဖို့လုပ်နေပါတယ်
就把那些工业方去，把他们都请了。哎，好点。好了。就我该做游戏，游戏干啥？啊？那都好嘞，加了一点。 哈哈哈哈哈！对了。 哎，到我去，我去干。你先在这儿，我先打。
No, I let you out. Wow, it's just a counter. Do you need help?